COVID-19 ရောဂါပေါ်ကူးစက်ခံရပြီးပျောက်ကင်းသွားတဲ့သူတွေကထပ်ပြီးမကူးစက်နိုင်ဘူးဆိုတာဟုတ်ပါသလား COVID-19 ရောဂါပေါ်ကူးစက်ပြီးပျောက်ကင်းသွားတဲ့သူတွေကထပ်ပြီးမကူးစက်နိုင်ဘူးဆိုတာမျိုးထောက်ထားရှိသေးပါဦးရှင်ဒါကြောင့်မို့လို့ယောဂါမကူးစက်အောင်ဆက်ပြီးတော့ကာကွယ်မှုတွေပြုလုပ်သွားသင့်ပါတယ်